င်္ဂလာပါရှင်ဖေဖော်ဝါရီလ28ရက်နေ့အတွက်မိုးလေဝသအခမ်းအနားချက်တွေကိုတင်ဆက်ပြီးတော့မှာဖြစ်ပါတယ်ဒီကနေ့မနက်ပိုင်းဖမ်းအောင်ရရှိထားတဲ့ကျော်ရုတိမ်ပေါင်းကြည့်မယ်ဆိုရင်တော့မင်္ဂလာပင်လယ်ရောမြောက်ပိုင်းနဲ့တောင်ပိုင်းတို့မှာတရင်တန်းတန်းဖြစ်ထွန်းနေပြီးတော့ကပလီပင်လယ်ပြင်နဲ့ကျန်မင်္ဂလာပင်လယ်ရောမှာတော့တရင်နေနဲ့ဖြစ်ထွန်းနေပါတယ်မြန်မာပြည်နယ်ပြင်ခမန်းစကားတော့မြန်မာကင်မရာရှောင်းနဲ့ကံလုံးပြည်နယ်ပြင်တို့မှာလှိုင်းနေငံနဲ့လှိုင်းအတန်းတန်းရှိနေပါတယ်လှိုင်းမြင့်နေရတော့၄ပီယာနဲ့9ပီလောက်မြင့်တက်နေပါတယ်မိုးရွာသွန်းနိုင်မှုခမန်းချက်တွေကတော့စကိုင်းတိုင်းအထက်ပိုင်းတနင်္သာရီတိုင်းနဲ့ကချင်ပြည်နယ်တို့မှာမြေောက်ကကြားမိုးနဲ့ငယ်ထစ်ဆုံးရနိုင်ပါတယ်နေပြည်တော်မကွေးတိုင်းပဲခူးတိုင်းရှမ်းပြည်နယ်တောင်ပိုင်းနဲ့အရှေ့ပိုင်းရခိုင်ပြည်နယ်ကယားပြည်နယ်တို့မှာအများပြင်းထန်နိုင်ပြီးတော့ကြံမြင့်တဲ့တိုင်းတွေမှာတော့တရင်တန်းတန်းဖြစ်ထွန်းနိုင်ပါတယ်နေပူချိန်ခမန်းချက်တွေကတော့အမြင့်ဆုံးပူချိန်နေတဲ့နေပြည်တော်မှာ39ဒီဂရီစင်တီဂရိတ်ဝန်းကျင်အောင်ထိမြင့်တက်နိုင်ပါတယ်။ဆက်လက်ပြီးတော့ပြည်တွင်းတိုင်းလိုက်မြို့တော်ကြီးတွေမိုးလေဝသခမန်းချက်တွေကိုလည်းတင်ဆက်ပေးသွားအောင်ပါရှင်။